မဲမင်္ဂလာပါ Voice of Burma Channel ကနေကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ရေစကြိုမှာစစ်ကြောင်းတက်ခတ်ခဲ့ရပြီးစစ်သား15ဦးထပ်မံတည်ဆုံစကိုင်းမှာစစ်ကားမိုက်ဆဲခံရမှုတည်ဆုံမှုများနိုင်ခန့်ကုန်မှာလည်းတိုက်ပွဲဖြစ်ပြီးစစ်သား4ဦးတည်ဆုံက WDR ရဲဘော်2ဦးကြာဆုံးတကုံမြို့တောင်ပိုင်းမှာစစ်ကောင်စီရဲ့ယာယီမှုဟိမ်မင်းလည်းနဲ့တာကေတာကယာယီမှုအောင်ကြည့်ပြခတ်ခံရပြီးတည်ဆုံစမ်းချောင်းပရုံမှာလည်းမှပုံပါကွင်မန္တလေးကသူရိယစီကံပိုင်ရှင်ကိုထောင်တသက်ချလိုရတဲ့အချမ်းဖက်ပုံမနဲ့စကောင်စီတရားစွဲရည်စကြုံနေမှာအင်အားတရားကျော်ရှိစကောင်စီတက်စစ်တောင်းကိုပြည်ရပူပေါင်းတပ်ဖွဲ့တက်ကိုင်စကောင်စီတက်ကတိုက်ဆုံထိခိုက်များနှံ့ကြောင့်ထုတ်ပြန်စကိုင်းမှာစကောင်စီတက်လိုက်ပါလာတဲ့စစ်နေပိကမွိုင်းဆဲခံရပြီးမီလောင်ပြန်စင်ရေးတပ်မျိုးစရကလည်းမှာစကောင်တုံစီချုံကိုတက်ခတ်ခံရအစရှိတဲ့တရင်ကြားတွေကိုတင်ဆက်ပြီးသွားမှာပဲဖြစ်ပါတယ်အခုပထမဆုံးတရင်ဒီပုံနည်းနဲ့ဤစကြိုမှာစစ်ကြောင်းတက်ခတ်ခံရပြီးစစ်သား15ဦးထပ်မံတည်ဆုံစကိုင်းမှာစစ်ကားမိုင်းဆဲခံရမှုတည်ဆုံမှုများနိုင်ကဲကောင်မှာလည်းတပ်ပွဲဖြစ်ပြီးစစ်သား4ဦးတည်ဆုံက WDR ရဲဘော်2ဦးကြာဆုံးတဲ့တဲ့တင်ဆက်ပေးပါမယ်မကွေတိုင်းဤစကြိုမြို့နယ်စည်ရည်ရွာနယ်ရွှေလန်ရွာကမှာအကြမ်းမဲ့စစ်တပ်စစ်ကြောင်းကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကစွန်လာကိုရည်နေမှာနှစ်ကြိမ်ဆက်တိုက်ပြစ်ခတ်တက်ခတ်ခဲ့ပြီးစစ်သား15ဦးထပ်မံတည်ဆုံခဲ့ကြောင်းတလုံးပြည်သူကာကွယ်ရေးတပ်ဖွဲ့ထံကသိရပါတယ်အကြမ်းမဲ့စစ်တပ်စစ်ကြောင်းဟာစင်ကြီးရရွာမှာစရဲနီကိုစစ်ကြောင်းဒေါ်လာစင်ဒေသခံကာကွယ်တပ်ဖွဲ့တွေကအနီးကတက်ခတ်ခဲ့ပြီးစစ်သားများဝေယုံတုံကထွက်ပြေးစေမပောက်ွယ်သေးတဲ့မိုင်းများရဲ့မိုင်းချုံများကိုစစ်သားများဝေတိုင်းပြီးမိုင်းသုံးလုံးပောက်ွယ်ကတုံးတိဆုံးခဲ့ကြောင်းသိရပါတယ်။အဲ့ဒီလိုတက်ခတ်ခဲ့ရပြီးနောက်စစ်သားတွေကကာကွယ်တပ်ဖွဲ့များပြစ်ခတ်ရန်အသက်ပြင်းစင်ထားတဲ့ပြည်ကွင်းတွေကိုရောက်လာတာကြောင့်40မမများလက်နက်ငယ်များနဲ့စစ်တိုက်ပြစ်ခတ်ခဲ့တာကြောင့်စစ်သား12ဦးထပ်မံတိဆုံခဲ့ကြောင်းသိရပါတယ်။အစောပိုင်းတခိုင်မှုကိုတလုတ်ပြည်သူကားကိုတက်ဖွဲ့မြင်းကျန်ခရိုင်တရင်နဲ့ MCN Ranger မြင်းကျန်ခရိုင်တရင်နဲ့ MCN တိုက်ကောင်မြင်းကျန်ခရိုင်တရင်နဲ့ MCN 21မြင်းကျန်ခရိုင်တရင်နဲ့ MCN 35 Shield Revolution for SAIF တောင်သာ PDF နဲ့ပူချက်သေးဖွဲ့ CDSUN တောင်ပိုင်းဖွဲ့တို့ကပူးပေါင်းတက်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အလားတူစကိုင်းမြို့နယ်အုံတော်နယ်စားတောင်ကြားမှာစစ်သားအပြည့်တိဆောင်လာတဲ့စစ်နေပိုင်းကားကိုဒေသခံကားကိုတက်ဖွဲ့တွေကဒီကနေ့ဆောင်လာဆယ်ရည်နေမှာမိုင်းဆဲတက်ခတ်ခဲ့ပြီးစစ်နေပိုင်းကမိလောင်ပစ္စည်းကစစ်သားများထိခိုက်သေးဆုံးမှုများနိုင်ကြောင်းဖိနေအက်ဂျီဂျီတပ်ဖွဲ့ထံကသိရပါတယ်စစ်သားများထိဆောင်လာတဲ့စစ်နေပိုင်းကကိုဖိနေအက်ဂျီဂျီတပ်ဖွဲ့နဲ့နေစီမချစကိုင်းသာ UG တပ်ဖွဲ့တို့ကပူးပေါင်းမိုင်းဆဲတက်ခတ်ခဲ့တာဖြစ်ပြီးစစ်နေပိုင်းကမှမိလောင်ပစ္စည်းသွားပြီးစစ်သားများထိခိုက်သေးဆုံးမှုများနိုင်ကြောင်းဖိနေအက်ဂျီဂျီတပ်ဖွဲ့ကထုတ်ပြန်ထားပါတယ်ကြပြင်းမကွေတိုင်းကံကုန်မြို့နယ်အနောက်ဘက်ကျမှာအကြမ်းစစ်တပ်နဲ့ရောဒီသားကာကွယ်တပ်ဖွဲ့ WDF တို့ဇွန်လ6ရက်မှ9ရက်နေ့ထိ၄ရက်ကြာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သား4ဦးသေဆုံးခဲ့ကြောင်းရောဒီသားကာကွယ်တပ်ဖွဲ့ထံကသိရပါတယ်။ဇွန်လ6ရက်နေ့နနေ့စိုင်နာရီ30မိနစ်ခန့်မှာကံကုန်မြို့နောက်ဘက်ပေါ်လင်းရွာလမ်းကွဲမှာအကြမ်းစစ်တပ်ကင်မုန်နီနဲ့ WDF ကင်လက်ဖွဲ့တို့အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးအကြမ်းစစ်တပ်ကလက်နက်ကြီးများနဲ့ပေါင်းတရက်ဆက်ပစ်ခတ်ခဲ့တာကြောင့် WDF ရဲဘော်များပြန်လည်ဆက်ခွာခဲ့ရသောသိရပါသည်။ဇွန်လ10ရက်နေ့နနက်ရှင်နိုင်ခဲ့မှာရောင်နေရွာအရှိဘက်မှစစ်ကြောင်းထိုးလာတဲ့စစ်တပ်စစ်ကြောင်းနဲ့ WDF တပ်ဖွဲ့တို့မိနစ်30ကြာအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးစစ်တပ်ကနှုတ်သိဆောင်ခဲ့ကောင်တအုပ်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်။ဇွန်လ10ရက်နေ့နနက်ဆယ်နိုင်ခဲ့မှာအနောက်ကန်ကောကိုအင်အား60နဲ့ရောက်ရှိလာတဲ့စစ်တပ်စစ်ကြောင်းနဲ့ WDF တပ်ဖွဲ့တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သားနှုတ်သိဆောင်ခဲ့ပြီး WDF ရဲဘော်နှုတ်ကြာဆောင်ခဲ့ကောင်မိုးလဲနေတဲ့အခါမှာအကြမ်းမဲ့စစ်တပ်စစ်ကြောင်းဟာရွှေရှိရွာမှာအနောက်ဘက်တောင်မြေရွာကိုထမင်းထိုးစစ်ဆင်လာစေ WDF တပ်ဖွဲ့နဲ့စင်ထန်စီဒီအတူကချုပ်ကိုတက်ခတ်ခဲ့ပြီးစစ်သားများထိခိုက်သေးဆုံးမှုအရေအတွက်ကိုအတိမပြုနိုင်သေးကြောင်းသိရပါတယ်။တောင်မြေရွာကဆုတ်ခွာလာတဲ့စစ်တပ်စစ်ကြောင်းဟာအနောက်ကန်ကောနဲ့ရွှေရှိကြီးဝါရှိပြည်သူဝါအလားကုန်ပစ္စည်းများစားသောက်ကုန်များရွှေတဲ့ပစ္စည်းများနဲ့ငွေကြေးများကိုလူရယူဆောင်သွားပြီးည9နာရီခန့်မှာကန်ကုန်မြို့ကိုပြန်လည်ဆုတ်ခွာသွားကြောင်းသိရပါတယ်။ဆောင်လာကိုရည်နေမှုလဲနှစ်နာရီခန့်မှာကံကောကမြေတားမြေကအနောက်ဘက်စံတီတာတွေကိုစစ်ကြောင်းထူလာတဲ့အကြမ်းမဲ့စစ်တပ်ဟာမသိခင်ချီရွာမှာတက်ဆဲထားစေညနေ 9:30 မိနစ်ခန့်မှာ WDF လက်နက်ကြီးတစ်ဖွဲ့နဲ့စစ်တပ်တို့အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးစစ်သားများထိခိုက်သေးဆုံးမှုအခြေအနေကိုအတိမပြုနိုင်သေးကြောင်း WDF တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။အခုဆက်လက်ပြီးနောက်ထပ်သတင်းဒီပုံနေနဲ့တကုံမြို့တဲတောင်ပိုင်းကစစ်ကောင်စီကယာယီမှုဟိမ်မင်းလည်းနဲ့တာကေတာကယာယီမှုအောင်ကြီးပြစ်ခတ်ခံရပြီးတည်ဆုံစမ်းကြောင်းပရုံမှာလည်းမှပုံပါခွဲတဲ့တရင်တင်ဆက်ပေးပါမယ်။ရန်ကုန်တိုင်းတကုံမြို့တဲတောင်ပိုင်းမြို့နယ်55ရက်ကွက်ဝဏ္ဏဝတီလမ်းမှာရာယီမှုဟိမင်းလက်ကိုအမည်မသိတဲ့နတ်သမားတွေကဒီကနေ့ဆောင်လာစေရင်မိုးလင်းတဲ့နိုင်ခင်မှာပြစ်ခတ်တိုက်ခိုက်ခဲ့ပြီး
သိဆောင်ငယ်ဆောင်ဒေသခံပြည်သူတွေထံကသိရပါတယ်။သိဆောင်သူဟေမင်းလန်ဟာဝမ်ပိုင်ကိုတနက်ကြီးလေးချက်ထိမှန်ကစေယုံမှကုသမှုခံယူနေစေသိဆောင်ငယ်ချင်းဖြစ်ကြောင်းသိရပါတယ်။တောင်တကုံ55ရက်ကွယ်ဝဏဝသိလန်ကရှိုင်းမှုဟေမင်းလန်မိုးလဲ2နာရီလောက်ကပြစ်ခတ်ခံရတယ်။လီးဆက်ပြစ်ခတ်ခံရတော့သူကစကားဆရီခေါ်ရင်ဒုတ်တီပါရခိုင်ပြီးစကားဆရီနောက်ကလိုက်လက်ညှိုးလိုက်ထိုးတဲ့တလန်ကောင်သူကအရင်ကဆိုင်ခဲ့ခဲ့ရီဆွဲတယ်။ရှိုင်းမှုဖြစ်သွားတော့နှလုံးရောက်တဲ့အလုပ်ပြောင်းလုပ်နေတဲ့ကောင်အခုတော့ပြစ်ခတ်ရပြီလို့ဒေသခံပြည်သူတအုပ်ကပြောပါတယ်။ရှိုင်းမှုဟိမင်းလက်ကို Freedom from Facebook ကပြစ်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အလားတူရန်ကုန်တိုင်းဒေသကြီးတာကီတာမြို့နယ်ခုနှစ်အရွယ်ရွယ်ကွယ်မှာယမန်နေညာရှင်နိုင်ချင်းပီယာဆိုင်ကပြန်လာတဲ့စစ်ကောင်စီကရိုင်းမှုအောင်စီတနက်နေ့တုံးချက်ပြစ်ခတ်ခံရပြီးတိတ်ဆုံးသွားကြောင်းသိရပါတယ်။ဒါပြင်ဆောလာစရဲနဲ့ညနေ6နာရီကျော်ချိန်စံချောင်းမြို့နယ်ပရုံမာလန်မှာပီရက်စံချောင်းကဖောက်ခွဲမှုပြုလုပ်ခဲ့ကြောင်းပီရက်စံချောင်းကသတင်းထုတ်ပြန်ထားပါတယ်။စံကြောင်မျိုးနဲ့ပရုံမာလန်တွင်ရှိဘာရီမောင်အကြမ်းမစစ်ကောင်စီရဲ့ထုတ်ကုန်ပြီးအောင်အရက်များရောင်းချနေခြင်းနဲ့လာရောက်ပျော်ပါးကြသူတွေကိုအသိပေးတဲ့အနေနဲ့ဖောက်ခွဲခဲ့ခြင်းဖြစ်ကြောင်းအများပြည်သူများထိခိုက်မှာကိုဆိုရင်နောက်ဆုံးထိခိုက်မှုနဲ့ပါတဲ့နေရာမှာသာဖောက်ခွဲခဲ့ခြင်းဖြစ်ကြောင်းနောက်နောက်မှလည်းစစ်တပ်ထုတ်ကုန်ပြီးရတဲ့အရက်များရောင်းချနေတဲ့စိုင်းလေးကိုအတိအကျတိုက်ခိုက်သွားမှာဖြစ်ကြောင်းအသိပေးထားပါတယ်။ပရုံမာလန်တွင်ပောက်ခွဲမှုဖြစ်ပွားပြီးနောက်စံကြောင်လန်နဲ့ပရုံမာလန်ကိုစစ်တပ်ကပိတ်ဆို့ပြီးစစ်ဆေးမှုများလုပ်ဆောင်ခဲ့ကြောင်းသိရပါတယ်။အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးကဒုရီယာစီကံပိုင်ရှင်ကိုထောက်တသက်ချလို့ရတဲ့အကြမ်းမဲ့ပုံမှန်နဲ့စကောင်းစီတရားဆွဲတဲ့သတင်းတင်ဆက်ပေးပါမယ်။စီရီယံဆရာဝန်တွေကိုအလုပ်ပေးတဲ့ဆွေးနွေးဆွေးနွေးချက်နဲ့မန္တလေးမြို့ကဒုရီယာစီကံပိုင်ရှင်ဒေါက်တာအောင်ထွန်းကိုထောက်နဲ့တသက်တီချလို့ရတဲ့အကြမ်းမဲ့ပုံမှန်နဲ့စကောင်းစီကတရားဆွဲဆိုထားပါတယ်။ဒုရီယာစီကံပိုင်ရှင်နဲ့မိသားစုဝင်တချို့ကိုပြီးခဲ့တဲ့ဧပြီလကုန်ပိုင်းကစကောင်းစီတပ်တွေကဖမ်းဆီးခဲ့တာပါ။အရင်နောက်မနယ်လေးမျိုးကဒုရီယာစေကံတွေကိုချိန်ပေးခဲ့ပါသေးတယ်။နန်းနွေစင်ကျော်အိမ်မှာလည်းစေကံပိုင်ရှင်ဒေါက်တာအောင်ထွန်းကိုတက်လာကြောကြဆစ်ဆေးခဲ့တယ်လို့သိရပါဗျ။အရင်လိုစင်ကျော်နေစဉ်ဒေါက်တာအောင်ထွန်းသိဆုံးသွားတယ်ဆိုတဲ့သတင်းနဲ့ထွက်ခဲ့ပါသေးတယ်။နောက်ဆုံးသိရတဲ့အချိန်တွေကတော့ဒေါက်တာအောင်ထွန်းဟာအိုးဝထောင်ကိုရောက်ရှိနေပြီးအကြမ်းဖက်ပုံမှန်50ညနဲ့စစ်ကောင်စီကတရားစွဲဆိုထားတယ်ဆိုတာကိုသိရပါဗျ။အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရေစကြိုနယ်မှာအင်အားတရာကျော်ရှိစစ်ကောင်စီတပ်စင်ကျောင်းကိုပင်ရပူပေါင်းတပ်ဖွဲ့တပ်ကစကောင်စီတက်ကတည်ဆုံထိခိုက်ကြောင်းထုတ်ပြန်တဲ့သတင်းတင်ဆက်ပေးပါမယ်။မကွေတိုင်းရေစကြိုမြို့နယ်အတွင်းစစ်ကြောင်းထိုးလာတဲ့စကောင်စီတက်ကိုယမန်နေ့ကတိုက်ခတ်ခဲ့ရောစကောင်စီဘက်ကတည်ဆုံထိခိုက်များပြားခဲ့ကြောင်းပြည်သူ့ကာကွယ်တပ်ဖွဲ့တလုံးမြင်းချက်ခရိုင်တရင်နေ့ကထုတ်ပြန်ပါတယ်။ယမန်နေ့ဆုံးလာကိုရဲနေ့နေ့ပိုင်းမှာအင်အားတရာကျော်ပါတဲ့စကောင်စီတက်စစ်ကြောင်းဟာရေစကြိုမြို့နယ်စင်ချီရရွာကစေရည်ဒီရွာကိုစစ်ကြောင်းထိုးလာကြောင်းအဆိုပါစစ်ကြောင်းကိုစေရည်ဒီရွာနဲ့ရွှေလုံရွာသားရောက်မှမဟာမိတ်ပူပေါင်းတပ်ဖွဲ့ကအနီးကချုံကိုတိုက်ခတ်ခဲ့ကြောင်းဖော်ပြထားပါတယ်။စကောင်စီတပ်စစ်ကြောင်းဟာအလင်းငါတိုက်ခတ်ခဲ့ရပြီးဝရုံတုံကဖြစ်ကဇံပါဆောင်မကွဲတဲ့မိုင်းစုံတွေကိုတိုက်မိပြီးမိုင်းစုံလုံးကွဲပြီးစကောင်စီတပ်ကတုံးလဲကြခဲ့ကြောင်းအရင်နောက်တပ်ကွင်တွေရောက်လာတဲ့စကောင်စီတပ်တွေကို40မမနဲ့ပြစ်ခဲ့ရောစစ်နယ်ဦးခန့်ထိဆုံးပြီးအများပြားထိခိုက်ထရရကြောင်း PDF တလုံးကသတင်းထုတ်ပြန်ပါတယ်။အရင်နောက်စကောင်စီတပ်တွေကပြန်လည်နေရာယူပြီးလက်နက်ကြီးစနိုက်ပါဆက်လက်များအသုံးပြုပြီးတိုက်ခိုက်လာရောလက်နက်အင်အားများ၍စုခွာခဲ့ရကြောင်းသိရပါတယ်။အပြန်အလှန်ပြစ်ခတ်မှုတွင်မဟာမိတ်တပ်ပစုဘက်ကရဲဘော်နှုတ်ပေါင်းတဲ့လက်မှာလက်နက်ကြီးအစာမန်ထရန်ရရှိခဲ့ပြီးပစုဟင်အားဆောင်ဖော်ပြထားပါတယ်။အဆိုပါစစ်စင်ရေးကိုပြည်သူ့ကာကွယ်တပ်ဖွဲ့တပ်လုံးမြင်းချက်ခရိုင်တရင်နေနေတူ MGN Ranger, MGN Tiger, MGN 21, MGN 35, Shield Revolution Force, SCRF, တောင်သာပြည်ရဲ့ပူးစက်တဲ့ဖွဲ့တို့ပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်တယ်လို့အသိပေးထားပါတယ်။အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းမှာစစ်ကောင်စီတပ်လိုက်ပါလာတဲ့စစ်နေပိတ်ကမိုင်းဆက်ခံရပြီးမိလောင်ပစ္စည်းတွေတရင်တင်ဆက်ပေးပါမယ်။စကိုင်းတိုင်းစကိုင်းမြို့နယ်အုံတော်နယ်စောတောင်ကြားမှာစုံလာစရည်နေမနယ်လေးနိုင်လောက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့စစ်နေပိတ်ကိုဒေသခံပြည်သူကာကွယ်ပူးပေါင်းတပ်ဖွဲ့ကမိုင်းဆက်တိုက်ခတ်ခဲ့တယ်လို့ Phoenix SCG တပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။စကိုင်းမြို့ကထွက်ခွာလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစုံလာကိုရည်နေညပိုင်းကအုံတော်တိရွာအခြေပြုတပ်တွေညာခဲ့ပြီနောက်ရမနေ့ပိုင်းမှာစကိုင်းရွှေဘိုလန်တိုင်းထွက်ခွာလာရမှာအခုလုံမိုင်းဆဲတက်ခတ်ခင်ရတာလို့သိရပါတယ်ဖီနစ်အစီစီဖွဲကကျွန်တော်တို့ကသတင်းကြိုရထားပြီးသားပါသူတို့ကအရသာအိစီကနစီကိုရှေ့ကနေသွားခိုင်းပြီးသူတို့ကနောက်ကနေလိုက်တယ်လူသားတိုင်းလူလှုပ်လာတာပေါ့လွတ်သွားတဲ့ချိန်မှာမိုင်းဆဲတက်ခိုက်တာအပေါ်ပါလာတဲ့ကောင်တွေပြန်တော့မဖြစ်နိုင်ဘူးကားပါမီလာပြစီသွားတာသိဆုံးမှုများတယ်လို့ပြောပါတယ်တိတ်ဆုံးထိခိုက်တရရသူစကောက်စီတပ်ဖွဲ့ဝင်တွေကိုတော့အုံတော်နေစာတောင်းကလူနာတင်ကားရိနဲ့တင်ဆောင်သွားတယ်လို့သိရပြီးတိတ်ဆုံးမှုအသေးစိတ်ကိုစုံစမ်းနေရလို့ဆိုပါတယ်အရင်ထိခိုက်မှုကိုတော့နေစီမချစကိုင်းသားဖွဲ့နဲ့ Phoenix SCG ဖွဲ့တို့ကပ
ူပေါင်းဆောင်ရွက်ခဲ့တယ်လို့ထုတ်ပြန်ဆက်မဖော်ပြထားပါရယ်။ပြီးခဲ့တဲ့ဆုံးနှစ်ရက်ကလည်းစကိုင်းရွှေဘူကလည်းရှိကြောင်းမင်းကြီးရွာနဲ့ချိုင်းကြီးကြီးရွာဒီမှာစက်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ဆယ်ဘင်းက6စီရင်တန်းကိုဒေသကာကွယ်တပ်ဖွဲ့တွေကပရိသာမိုင်းနေနဲ့ဖောက်ခွဲတိုက်ခိုက်ရမှာစက်ကောင်စီတပ်ဖွဲ့ဝင်အများပြားသိဆုံးခဲ့တယ်လို့သိရပါရယ်။စစ်စီရဲ့အချိန်မြင့်တင်တော်မဲ့ကာလဖြစ်တာကြောင့်စကိုင်းရွှေဘူကလည်းကိုအရေးပေါ်ဆက်မိုင်းကိစ္စမှာပါရောက်ရှိနိုင်တဲ့မဏ္ဍပ်ကတိုင်းတွင်တွာလာခြင်းမပြုကြဖို့ဒေသခံကာကွယ်တပ်ဖွဲ့တွေကပြည်သူတွေကိုမြစ်တာရက်ခံထားပါရယ်ဒီကနေ့တင်တင်ဆက်ပေးမှုကိုဒီမှာပဲရနာလိုက်ပါရယ်နောက်ထပ်လည်းကျမတို့ချန်နယ်ကနေတင်ကြတွေကိုတင်ဆက်ပေးမှာမို့စောင့်မျှော်ပေးကြပါဦးရှင်ကြည့်ရှုပါပေးခဲ့ကြတဲ့ပရိသတ်တရားစီစီကိုကျေးဇူးတူဝဲတင်ရှိပါရယ်ရှင်